ကဲအားလုံးပဲမင်္ဂလာပါတားကြီးတို့ရေဒါကတော့အခုမလူစီကစားပြမယ်တာတရေကင်းဖြစ်ပါတယ်ရှင်ဟောနာကြိုက်တဲ့လူတွေကွာတရေမကြောက်တဲ့လူတွေကတော့အားပေးပါအောင်လို့စနေဆုံးကြည့်နော်ကဲဒါကတော့ဆိုလိုတွေသွားလို့ရတယ်ကွာတစ်ယောက်သွားလို့ရတယ်နှစ်ယောက်သွားလို့ရတယ်သုံးယောက်သွားလို့ရတယ်ကွာနော်အဲ့ထဲမှာမလူစီကဆိုလိုပဲသွားမှဖြစ်ပါတယ်သူကသူဝင်လာပြီးတော့သူကသူစော့မလို့ဘာလို့ညာလုံးနဲ့ထွက်သွားတော့ငါတယောက်ထဲလဲ easy ပဲဆိုတဲ့အနေထားနဲ့တယောက်ထဲဆိုလိုပဲသွားမှာဖြစ်ပါတယ်ရှင်ဆိုလိုသူများသွားမယ်ဆိုဘီနာအတကုံကိုကတ်လာအောင်မကြည့်လိုက်နော်ဒါလေးကိုဆိုလိုစော့ပြမှာဖြစ်ပါတယ်ကြည့်ပေးကြပါဦး waiting for play ရတယ်တကယ်တော့ just only me ပါပဲရှင်တယောက်ထဲပါပဲwaiting ဝရှူဝါရှားတွေဖြစ်ကုန်မယ်နော် okay အဲ့ဒါ Halloween ညပေါ့နော်အိမ်မှာတယောက်တည်းနေရမှာပေါ့နော် this Halloween and you are home along the first time okay ပါရှင်နော်အဲ့တော့အိမ်မှာတယောက်တည်း Halloween ညကိုဘယ်လိုဖြတ်တန်းသွားမလဲဆိုတာလေးကိုတော့ကြည့်ပေးပါအောင်ရှင် but there's something about tonight တဲ့ feeling တစ်မျိုးပဲဖြစ်နေတယ်ဒီညအတွက်ကပေါ့နော်တယောက်တည်းကွာအိမ်တိန်လုံးကြီးမှာတယောက်တည်းဆိုနော်ကဲအဲ့တော့လိုအပ်တဲ့ဟာတွေပါညာရီဟောလွန်းတက်လုပ်ပါမယ်โอเคတကြားလုံးပကံကိုယူမယ်ကွာနော်ကြားလုံးပကံကိုယူမယ်ကြားလုံးပကံကိုယူမယ်โอเคပါနော်ယူပြီးဝိုင်းသွားပြီးတော့တေးပင်မှာသွားချမယ်ယူစားရင်လေးများရမလားလို့ပတ်စံပေးရမယ်ဆိုတော့လေမယူခဲ့ရဘူးပေါ့ကွာမှန်ကန်တော့ယူစားရင်လေးပေးထားရင်တော့ပို့ဆင်ပေးရပါโอเคဒါကတော့ outside တေးပင်မှာသွားပြီးတော့တင်ထားပြီးမှာအခလေးကြားလုံးလာယူတဲ့ချိန်ကျရင်အဆင်ပြေဖို့ဆိုပြီးတော့ထားထားမှာပေါ့ကွာကဲဒါအဲ့ဒါပြီးွားနဲ့ပန်းကင်းကိုသွားပြီးတော့ဒါရွှေပုံသီးကိုသွားပြီးတည်ရမှာနော်တည်လာခဲ့ပြီတည်လာပြီးွားရင်တော့သူ့ပုံဖော်ရမယ်ပေါ့ကွာနော်Scoopy ပုံလေးဖော်ရမှာပေါ့ပြောရရင်တော့ Okay ပါလို့ရွှေပုံသီးသွားပြီးတော့ဒါ pick up လုပ်ရမယ်ရွှေပုံသီးယူခဲ့မယ်ယူခဲ့ပြီးတော့အိမ်ထဲကိုပြန်တင်လာတယ်ကွာပြန်တင်လာပြီးတော့ဒါဘာညာကွီကွာမျက်နှာကိုချဲရမှာ Okay တေးဘဲပေါ်မှာတင်မယ်ကွာနော်တေးပေါ်မှာတင်မယ်ယူစားရင်လည်းပေးမလားလို့ညှော်လင်းချက်ပေါင်းများစွာနဲ့ Okay ဒါဆိုတော့ဒီနေ့ကနေဘာညာကွီကွာကိုလိုက်ပြီး find လိုက်တာပေါ့နော်သူ့မျက်နှာကိုလှိချုပ်ဖို့အတွက်ဓာတ်လို့တယ်လေ Okay ရလာပြီဒါဆိုတော့မျက်နှာမှာပုံဖော်ရမယ်ပေါ့ကွာပုံဖော်ရမှာဖြစ်ပါတယ်ရှင်ပုံဖော်လိုက်မယ်ကွာပုံဖော်လိုက်မယ်ကွာပုံဖော်လိုက်ပါပြီlook greatပန်းကင်းကတော်တော်လှပရယ်နော်โอเคဒါဆိုဒီအောင်အပြင်မှာသွားပြီးချထားမယ်ပေါ့နော်ဒါလည်းအပြင်မှာချထားမှသာသူများတွေကမြင်ပါလေနော်โอเคယူမယ်ယူပြီးတော့အပြင်မှာသွားချမယ်ကွာโอเคဒီနားဆိုစင်ပြေရယ်ဒီနားချထားလိုက်မယ် perfect အောက်ခီရတဲ့ဂျာလုံးလာယူမဲ့ကလေးတို့လူကြီးတွေတို့အကုန်တွေ့မယ်ကွာနော်โอเคအဲ့တော့တယောက်တည်းဆိုဘာဆက်လုပ်ရင်ကောင်းမလဲလို့စဉ်းစားတယ်တွေးနေရဲ့ချိန်ဘာလုပ်ရင်ကောင်းမလဲပေါ့နော် what the what လမ်းလိုက်တာဟာ washing machine ဘာဖြစ်သွားလဲလို့လမ်းမှလန့်တယ်စုပ်ပြတ်နေတဲ့ washing machine ရကြောက်စရာကြီးကွာလက်အောင်လမ်းပြီးရင်းနေပါရအောင်ထိတ်နေနော် Okay ကလေးတွေကတကားလာခောက်ထားတယ်ဘလူးတွေလဲကလေးလေးတွေ Happy Halloween နဲ့ကဲဒါဆိုတော့ဒီယူမိတ်တဲ့ပန်းကင်းနိမနဲ့လှုပ်ထားလားတဲ့ဒီပန်းကင်းอ่ะပေါ့နော်ကြည့်ရကောင်းတယ်ပေါ့ Look awesome yes I made ငါကိုယ်တိုင်လှုပ်ထားတာပေါ့နော်
အဲ့မှာဂျာလုံးကိုယူသွားလို့ရတယ်တဲ့ဂျာလုံးယူသွားပါ no လို့ပြောလိုက်တယ်အာနေ has spooky night တဲ့ thank you တဲ့ဆိုကလေးကပြောပြန်သွားတယ် okay ပါဆက်ပြီးတော့ဘာလုပ်ရမလဲဆိုတော့ဒီကလေးလေးရတကယ်ပဲနော် pretty night case တဲ့ blah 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 ပေါ့နော်ပြောရင်းနဲ့ဘာဆက်လုပ်ရင်ကောင်းလဲတကားလာခောက်ပြန်ပြီ Okay let's see who it is that this time ဘယ်လိုလဲဆိုတာတစ်ချက်လောက်ကြည့်လိုက်အောင်ပါကွာတကားကိုဖွင့်ကြည့်လိုက်တာ Okay ကလေးတယောက်ပန်းကင်းကိုပဲသူကသဘောကျကြတယ်ပေါ့နော်ပြောရရင်တော့လာသမျှကလေးတန်းပန်းကင်းမှာ Okay ခဏကြီးကြိုက်လောက်ယူပါပါတဲ့ပြောလိုက်တယ်အဲ့မှာပကံထဲမှာပကံလုံးထဲမှာထည့်ထားတယ်ပေါ့ Thank you တဲ့ဘိုင်းနဲ့ Okay ကဲကလေးတယောက်ပြီးတယောက်စပြီးတော့လာပြီးဆွဲနေထားတယ်။ तू ကလည်းလှုပ်ရှားရှိရဘာလို့ရင်ကောင်းလဲပေါ့နော်။ He was kind and quiet. Okay ပါရှင်။ Okay. Anyway ဘာလို့ရမလဲဆိုတော့နော်အဝတ်တွေရှော်ရမှာဖြစ်ပါတယ်။ရှော်ရမှာဖြစ်ပါတယ်။ဘာမှမရှော်ရသေးဘူး။အဝတ်တွေကိုသိမ့်မယ်။ Okay ဝတ်တန်းထဲမှာရှိသမျှဟာတွေအကုန်လုံးကိုသိမ့်ကျုံပြီးယူရမှာပေါ့နော်ပြောရမှာ။လို့ချိန်မှာပဲ again someone at the door တယောက်ကလာခောက်ပြန်ပြီတကားကွာသူလဲပေါ့ what the what အဲ့ဒါငါရဲ့ပန်းကင်းကြီးကိုယူထားပြီးကောင်းဆွတ်ထားတာနော် what the ငါရဲ့ပန်းကင်းကြီးနော်ပန်းကင်းကြီးကိုကောင်းဆွတ်ထားတယ်ငါလောက်ထားတဲ့ရွှေဖြုံကြီးကိုဆိုတာအရေးတဲ့ power off သွားပြန်ပြီဟာကြောက်ရတယ်ကြားထဲမှာ power off သွားပြီကဲတမီးကလည်းယူဖို့အတွက်ကအဆင်မပြေပြန်ဘူးအဲ့တော့သွားရမယ်တာဝါကိုသွားပြီးတော့တော့ဖွင့်မှရမယ်ဆိုတဲ့အနေထားတာဝါကလည်းရှေ့မှာရှိရဲသွားမယ်ကွာတယောက်တည်းနော်မှောင်မိုင်းနေတဲ့အချိန်ကြီးမှာကြောက်ပါတယ်ဆိုမှပဲတူခါရပဲမောင်မဲဝါတာပဲမီးကရေးထဲမှာပဲနော်တရေကြောက်ပါတယ်ဆိုမှာပဲတယောက်တည်းဖြတ်တန်းရတဲ့ဒါဟောလဝင်းနိုင်ရဲ့6ချားဝင်ညာလေးပါရှင်โอเคပါဝါ reset လုပ်ပေးရမယ်ပါဝါအိုးပန်းလုပ်တယ်တယောက်တည်းဆိုတဲ့ feeling ကိုစဉ်းစားကြည့်ပါဦးသူအိမ်ကနေပေါ်အဝေးယူသွားပြီးတော့လောက်ရတာကွာနော်โอเคရသွားပြီနော်အဲ့တော့ပြန်ဖို့ပဲလိုအပ်တယ်ပြန်မယ်လို့ဆိုတာမှ what the what is here again and run back home နဲ့အိမ်ကိုအမြန်ပြေးမှငါရမယ်တဲ့ချီအိမ်ပြေးဖို့အပေါက်ကမှားနေသေးတယ်ဟာအိမ်ပမာလဲဆိုပြီးအိမ်မှားနေတော့အကတွေးပြီးအိမ်အဲ့လိုနည်းနည်းပါလေးပြထားရင်တော်သေးရပါတော့အဲ့လိုတောင်မပြရင်ကဘာပြုတ်သွားနိုင်တယ်โอเคဒါကတော့အိမ်ကိုအမြန်ပြန်ပြေးနေရနော်ကိုတိုင်းမဲ့ဒီတဲကိုဝင်ပြီးတော့ထွက်ပြေးလိုက်ချင်တော့လေအရန်နှီးတယ်လို့ခံစားရတယ်ဘာလို့တရေကြောက်တာပေါ့နော်တကားပေါက်ကလည်းရှာမတွေ့ဘူးမှားနေသေးတဲ့အရေးထဲမှာနောက်ကတရေလိုက်လာပါလေဆိုမှာโอเคဝင်ချလာပါပြီမြင်လေးဘာမှပြောမနေအိမ်ပြန်ရောက်လာပြီချောက်လိုက်တာဟဲ့ချောင်းကြည့်ရသေးတယ်သူများလိုက်လာလားကတ်လိုက်လာလားဆိုပြီးနေထားတယ်အဲ့ဒီ monster ကတော့ brain ပေါက်ကနေပြီးတော့စူးစမ်းပြီးတော့ဝင်ဖို့တော့စူးစမ်းနေမှာပဲအဲ့တော့သူ့ကိုနည်းနည်းချောက်အောင်ပါဘောနော်သူဝင်လာလို့မရအောင်တော့သူ့နည်းနည်းပပလေးလောက်အောင်ပါโอเค monster ကတော့အိမ်ထဲဝင်ဖို့က80စက္ကန့်ကြံပါသေးရဲ့သူဝင်မယ်ဆိုတဲ့အချိန်เนาะသူစူးစမ်းပြီးဝင်မှုစူးစမ်းတယ်ပဲပေါက်ကဝင်ပါလားโอเคသူ့ကိုနည်းနည်းလေးချိတ်ချောက်လိုက်တယ်ထပ်ပြေးသွားတယ်ခဏ monster ကိုအဝင်မခံနဲ့အဝင်ခံလိုက်ရင်တော့သွားပြီလीနော် monster ကိုဝင်ခံလို့တော့မရပါဘူးဘယ်ပေါက်တရနဲ့ဝင်လာမလဲဆိုပြင်းနဲ့ရှာတာမိုးရီတောင်ဆိုးလာတယ်ကြောက်စရာကောင်းတယ်ဒါတော့ဟောလွင်းညာကြီးโอเค46စက္ကန့်တော့ကြံသေးရကွာเนาะအရန်ကြောက်ပါတယ်တယောက်တည်းနေတဲ့ခံစားချက်ကြီးဟောလွင်းညာကြီးမှာအိမ်ကြီးထဲမှာတယောက်တည်းဆိုတော့32စက္ကန့်32စက္ကန့်တော့ကြံသေးရမြန်လေးသွားပါတော့မွန်စထားရဲ့โอเคပါโอเค24စက္ကန့်နဲ့
ရင်းမောက်တရားအများကြီးဆိုတော့ဘယ်ဘင်းမောက်များဝင်လာမလဲဆိုကြောက်တဲ့စိတ်နဲ့နော်ဝင်လာလို့မရအောင်တော့ဖျက်ချောက်ထားတာပဲတကယ်ကြောက်ဖို့ကောင်းပါတယ်ဒီလိုနေထားဆိုတော့မွန်စတာကတော့မလာတော့ပါဘူးပြီးပါပြီ okay နည်းနည်း safe ဖြစ်သွားတယ်လို့ခံစားရတယ်နော် it is over for now နဲ့ I think it is over for now နဲ့ okay let's slide တဲ့ခံဒီဖြောင်းနိုင်လေးထွန်းလိုက်အောင်ပဲပေါ့ကွာဖြောင်းနိုင်လေးထွန်းမယ်ဆိုတော့တယောက်တည်းနေတော့နည်းနည်းလေးတော့ safe ဖြစ်တယ်အလင်းအောင်ချင်း safe ဖြစ်တယ်လို့လူတိုင်းခံစားရတယ်နော်ဒါကြောင့်တိန်လုံးမှာရှိတဲ့ဖြောင်းနိုင်လေးအကုန်လုံးလိုက်ထွန်းလိုက်ပါတယ်တိန်လုံးမှာရှိတဲ့ဖြောင်းနိုင်လေးအကုန်လုံးလိုက်ထွန်းလိုက်ပါတယ်ခန်းနိုင်နေမှာရေချိုးကန်းနေတောင်မကြအိမ်နာတွေတောင်မကြအကုန်လုံးလိုက်ထွန်းလိုက်တယ်ကွာနော်ဖြောင်းနိုင်6တိုင်ရှိတဲ့6တိုင်လုံးလိုက်ပြီးတော့ဒါမိထွန်းလိုက်တယ်ဒါဆိုတော့နည်းနည်းစိတ်ထဲမှာ safe ဖြစ်သွားတယ်နော်okay ထွန်းနေအကုန်လုံးကိုထွန်းလိုက်ပါပြီရှင် okay ပြေဆုံးပါပြီ okay that's your hair hopefully ဒါဆိုတော့အဆင်ပြေသွားပြီလို့ခံစားရတယ်အဲ့တော့အိတ်တင်တယ်လို့ယူဆလာပဲအိတ်ဖို့ချိန်ကြလာပြီအဲ့တော့ check in ရင်လုံးမယ်ကွာနော်တရေကြောက်တယ်ဘယ်သူမဆိုပါကွာနော်တယောက်တည်းခြောက်ကြားပြီးနေရတဲ့အခန်းမှာဆိုရင်ဘယ်သူမဆိုလိုက်ပြီးတော့ check in ကတော့လောက်တာပဲနော်အဲ့တော့အိတ်ရအောင်မှာဂရင်အောင်မှာဘာများရှိလဲလို့ check in လုပ်ကြည့်လိုက်အောင်မယ်ကွာချောင်းကြည့်လိုက်အောင်မယ်မြောင်းရဒါလူတိုင်းလုပ်တဲ့အရာပဲလေနော်ချောင်းကြည့်လိုက်မယ်မလေးလမ်းလိုက်တာဘာမှမရှိပါဘူးကလီးယာဒါဆိုတော့ငါတယောက်တည်းအိတ်ဖို့အတွက် safe ဖြစ်သွားပြီဘာမှမရှိဘူးအဲ့တော့ easy အိတ်မယ်ပေါ့ကောင်းဆုံးပါပဲတိန်လုံးလဲမီးရလင်းနေတဲ့အခါမှာ what the fuck what the hell ဘယ်ကနေရောက်လာလဲတရားလေးကအယုတ်ကလေးကဘယ်ကနေရောက်လာလဲဟာခုနကကြည့်တော့စောက်ဝင်လာတော့အယုတ်မတွေ့ပါဘူးအခုမှအယုတ်ကိုတွေ့တာနော်ဘာဖြစ်လို့လဲဘယ်ကနေရောက်လာလဲဒါဘာလို့ရမှလည်းမသိတော့ပါဘူးတက်ပြီးအိပ်ရမှာလားမတက်ပြီးအိပ်ရမှာလားဆိုပြီးစဉ်းစားတွေ့ဝင်နေရတယ်ဘာလို့မှဒီယုတ်ကဘယ်ကနေလာရလဲဘယ်လိုယူလာရလဲတွေ့ပြီအမတွေ့ပါပြီအဲ့တော့မွန်စတာကတော့နည်းနည်း6လန့်နေပြီဆိုတော့သူ့နေရနေ remote တွေအကုန်လုံးကာဖို့အတွက်ကိုတစ်သားပြမြင်ရှာမှရတော့မယ်အနေထားကြီးပေါ့နော်အဲ့ဒါမှလည်း safe ဖြစ်မယ်လို့တော့ခံစားရတယ်ထပ်ပြီးတော့ကဲတစ်သားပြကြီးလှမ်းကောက်လိုက်အောင်ပါကွာနော် okay တစ်သားပြ6ခုကိုကောက်မယ်ကွာအဲ့ဒါမှ remote ကိုပိတ်လိုက်မယ်ဆိုတော့သိကြပါတယ်မွန်စတာကဒီညတော့မလာတော့တော့ဘူးOh my god တယောက်တည်းနေရပြီးအလုပ်တွေရှုပ်ရတယ်ဒါတော့ Halloween night ကလေးဖြစ်ပါတယ်လို့နော်ကြောက်စရာကောင်းတယ်အဲ့တော့ဒီတစ်သားပြားတွေကိုဒီမှာကာပလိုက်မယ်ကွာနော် window မှာသွားပြီးတော့ကာလိုက်မယ်ကွာနော်အဲ့ဆိုရင်နည်းနည်းလေးတော့တေးကြောက်စရာမလိုတော့ဘူးပေါ့ကွာနော်ကာကွယ်လေးပေါ့ဝင်လာစရာအကြောင်းမရှိတော့ဘူးကာပြီ okay ကာတယ်ပေါ့နော် okay ပါကာပြီးပါပြီဖြိုဖြတ်တောင်လာတယ်ဆိုတဲ့အနေထားကြီးဆိုတော့မရတော့ပါဘူး I need to get out here ဟောဒီအိမ်ကနေမြင်းထွက်ပေါက်ချပြီးထွက်ပြေးမှကိုရတော့မယ့်အနေထားကြီးပါ monster အိမ်ထဲကိုတော့ဝုန်းဆိုရင်ဝင်ချလာရဲဆိုတော့ပြေးပြီရှင်ဒီ bus ကလည်းလုံးဝမရက်ပါအောင်နော်မရက်မနာကြီးပါပဲရှင်နော်လူကိုကြော်သွားလားဘာလားမသိလမ်းကြီးမှာတွေ့တဲ့အတိုင်းပဲ monster တွေ6လမှုကအရန်ကြောက်ဖို့ကောင်းပါလေအဖော်လေးပါလာရင်တော့ကောင်းသေးတယ်ကွာနော်တလန်းလုံး6ချားလာတာပါဒါကတော့ Halloween night ကြီးရဲ့တယောက်တည်းနေရတဲ့ခံစားချက်ဖိလင်ကြီးပါရှင်မြန်လေးပြေးမှတော့အမောတွေအောင်ဆိုးပါတယ်တစ်ပင်ပဲပြီမှာလားရွှေပြုံသီးပဲပြီမှာလားနဲ့ပြေးနဲ့ကိုပါဝင်ပြီးတော့ပြေးလိုက်ခြင်းနဲ့အနေထားကြီးပေါ့နော်ကြောက်စရာကောင်းတဲ့ညာကြီးကိုဒါတယောက်တည်းဖြတ်တန်းရတာဖြစ်ပါတယ် bus station ကလည်းအခုထိတောင်မရောက်နိုင်သေးဘူးနော်ဖြစ်နိုင်ပြန်အောင်သွားခြင်းတယ် run to bus station နဲ့မြန်လေးသာသွားပြီးတော့လောက်ရမယ့်အနေထားကြီးပါရှင်okay ပါပဲပြော final ရောက်ရှိသွားတဲ့အတွက်ကြောင့်အောင်မြင်ပါပြီ thank you